ဘိမျိုးမအစိုးရနဲ့ပြည်သူပေါင်ခင်းနေတဲ့ရှီပီဒန်လမ်းမကိုကင်းငွေရထားတဲ့ကန်စထရိုက်ကတတ်မှတ်နှုန်းတိုင်းမဆောင်ရွက်ပြတာကြောင့်စီဗီတာရေးကော်မတီကခင်တာလက်ဆာအရိလန်ကိုပြန်လည်ဖြုတ်ပြက်ခဲ့ကြောင်းသိရပါဗိမျိုးအင်းလေးမြိုင်ရောက်ကမှာတည်ရှိတဲ့ရှီပီဒန်လမ်းမဒီကိုဘိမျိုးနယ်စီဗင်နဲ့ရောက်ွက်သားတွေစုပေါင်းပြီးကွန်ကရစ်ခင်းနေခြင်းဖြစ်ကော တအွေယူထားတဲ့ contract ကသက်မှတ်ထားတဲ့ land due တဲ့ auction ကခင်းထားတဲ့အတွက်ကြောင့်စီးပင်းသားရည်ကော်မတီမှစက်တင်ဘာလ28ရက်နေ့မှာစည်းရေညများဖြင့်ပြန်လည်ဖြုတ်ပြတ်ခဲ့တာဖြစ်ပါတယ် contract ကသက်မှတ်ဆန္ဒအတိုင်းတိစောက်ခြင်းမရှိတဲ့အတွက်ပြန်ဖြုတ်ပြတ်ခြင်းဖြစ်တယ်လို့ချက်ခင်ပြည်သူတွေနဲ့သဘောတူထားတဲ့အတိုင်းပြန်ခင်းပေးဖို့ညွှန်ကြားထားခဲ့တယ်လို့ဘေးမြင့်နေစီးပင်းသားရည်ကော်မတီဥက္ကဋ္ဌဦးမြကိုကိုကပြောပါဗျာ ရေပြည်ရန်လမ်းမကြီးကိုအရှေ့ပေ20000အနက်24ပေခင်းဖို့အစီအစဉ်ထားပြီးအနက်24ပေမှာရက်ကွက်နေပြည်သူက12ပေ72ပေခင်းဖို့သဘောတူထားကြတည်ရပါပါတယ်။လမ်းအမြင့်ထူကိုရှစ်လက်မကွန်ကရစ်ခင်းဖို့သဘောတူထားပေမဲ့ကန်ထရိုက်က၄လက်မ၅လက်မအစဒီဖြစ်တော့ခင်းထားတဲ့အဲ့အတွက်ကြောင့်တက်မှတ်နှုန်းတိုင်းပြန်လဲခင်းဖို့အတွက်ဆောင်ရွက်နေကြတည်ရပါပါတယ်။လက်ရှိအနေအထားအရပေ1000ခန်းအထစ်ခင်းထားပြီးဆက်နုံးမကြီးတဲ့နေရာတွေမှာပေ180အထစ်ဆစီတွေးရှိကြတယ်လို့တည်ရပါပါတယ်။ ဘိမ်းမြူမှာအတေကလမ်းမကြီးတွေကိုနိုင်လွန်ကတ္တရာခင်းခြင်းကွန်ကရစ်ခင်းခြင်းတွေဆောင်ရွက်ပေးနေပြီးလမ်းသွယ်တွေကိုလည်းကွန်ကရစ်လမ်းများခင်းရအဆိုရနှင့်ပြည်သူပူးပေါင်းပြီးဆောင်ရွက်လျက်ရှိတာဖြစ်ပါတယ်။အခုဘိမ်းမြူနယ်စီပင်မှဆန်တုံးမှညည်တဲ့လမ်းတွေကိုပြန်လည်ပြုပြင်ဖြိုပြက်ပြီးပြည်သူလူထုစင်တာအတိုင်းဆန်တုံးညည်စွာခင်းရန်ဆောင်ရွက်ပေးတဲ့အပေါ်ဒေသခံတွေတဘောတူကြတယ်လို့မြို့နယ်စီပင်သာရေးကော်မတီဥက္ကဋ္ဌဦးမြတ်ကပြောပါတယ်။